လိကခန္ဓာလူသားအရင်းမြစ်တွေတိုးပွားဖို့ရည်ရွယ်ပြီးဒေသတွေမှာမိမိအရက်ဒေသနဲ့ကိုက်ညီမဲ့ကာလာတို့တင်းနှံတွေကိုဖွင့်လှစ်ပေးနေပါတယ်။အဲ့ဒီတင်းနှံတွေကိုအစိုးရနဲ့ပုဂ္ဂလိကခန္ဓာဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်ဖွင့်လှစ်တာဖြစ်ပြီးချက်ချင်းအလုပ်ကံရရှိရေးအတွက်ရည်ရွယ်ဖွင့်လှစ်တာဖြစ်ပါတယ်။ပုဂ္ဂလိကခန္ဓာကအလုပ်ကံရရှိရေးကိုပုံပုံပေးဆောင်နိုင်တဲ့အတွက်ပုဂ္ဂလိကခန္ဓာမြင့်နေပေးမှာအလုပ်ကံလည်းရရှိတိုးတက်လာမှာဖြစ်ပြီးနိုင်ငံလည်းတိုးတက်လာမှာဖြစ်တယ်။ဒီတင်းနှံတွေကအသေးအမှတ်ပြုလက်မှတ်တွေဟာဘယ်အာဆီယံနိုင်ငံမှာမဆိုအာဆီယံလာသာခံစားနိုင်မယ်လို့ပညာရေးဝန်ကြီးဌာနကညွှန်ကြားမှုချုပ်ကဆိုပါတယ်။ဒါပုဂ္ဂလိကခန္ဓာကလောကရရှိမှုကိုအများဆုံးထောက်ကူပြုနေစွာအလုံးသိပေးဖြစ်ပါတယ်။သုခခန္ဓာအနေနဲ့ဒီဝန်ထမ်းတွေကိုခန္ဓာတကမှာပုဂ္ဂလိကခန္ဓာကခန့်လာတယ်ဆိုလို့ရှိရင်သုခခန္ဓာခန့်နိုင်တာပိုနေပါတယ်။ပုဂ္ဂလိကခန္ဓာကလောကရရှိမှုကိုပုံမူပြီးတော့ပေးဆောင်နိုင်တာဖြစ်တဲ့ကြောင့်မျိုးပုဂ္ဂလိကခန္ဓာကိုပြင့်တင်ပေးမှာဒါလောကရရှိမှုလည်းတိုးတက်လာမှာဖြစ်ပါတယ်။လောကရရှိမှုတိုးတက်လာလို့ရှိရင်နိုင်ငံလည်းတိုးတက်လာမှာဖြစ်တဲ့ကြောင့်မလို့ဒုသမရတိကိုယ်တိုင်ဦးဆောင်တဲ့ပုဂ္ဂလိကခန္ဓာဖွံ့ဖြိုးတိုးတက်ရေးကော်မတီကိုဖွဲ့စည်းပြီးတော့မှအဲ့ကော်မတီအောက်မှာလုပ်ငန်းကော်မတီ၅ခုဖွဲ့စည်းပြီးတော့မှလုပ်ငန်းကော်မတီ၅ခုကနေကိုတာဝန်ကိုဆရာတို့လုပ်ငန်းတောင်မြောက်ထမ်းဆောင်နေပါတယ်။ဒီတင်နန်းတွေကတော့ဒီ NSSC နဲ့ချိတ်ပြီးတော့မှဆရာတို့ဒါသူတို့တပ်မှတ်ထားတဲ့ Assessment Center တွေတက်စစ်စင်တာတွေရှိလို့ရှိရင်သူတို့ကိုယ်တိုင်စစ်ဆေးပြီးတော့မှဒါခုနပြောတဲ့ကုလေးတွေเนาะ NSSC က NSSC ဆိုတာက National Skill Standard Association မှာအဲ့ဒါဒီမှာသူအတိမတ်ပြုလက်မှတ်ထုတ်လို့ရှိရင်ဒီအတိမတ်ပြုလက်မှတ်ကအာဆီယံဘယ်နိုင်ငံသွားသွားဆရာတို့အာဆီယံလာစာကိုရရှိမှဖြစ်ပါတယ်။မိမိဒေတာကတောင်းဆိုတဲ့ကာလာတို့သင်တန်းတွေကိုပညာရေးဝန်ကြီးဌာနကနည်းပညာတမွေးပညာနဲ့လက်ကျင်ရေးကဏ္ဍကိုတာဝန်ယူဖွင့်လှစ်ပေးနေတာဖြစ်ပြီးပညာရေးဝန်ကြီးဌာနလက်အောက်ခံအစိုးရစက်မှုလက်မှုကျောင်းတွေနဲ့အစိုးရနည်းပညာအထက်တန်းကျောင်းတွေမှာဖွင့်လှစ်ပေးနေတာဖြစ်ပါတယ်။အစိုးရနဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေရေရှည်ပူးပေါင်းဆောင်ရွက်နိုင်မှသာရေရှည်တည်တတ်ခံနိုင်မှဖြစ်တယ်လို့စံစက်လုပ်ငန်းရှင်များအသင်းကတာဝန်ရှိသူတဦးကလည်းပြောပါတယ်။ဟိုကျွန်တော်ထုတ်လုပ်တဲ့လုပ်ငန်းတွေနဲ့နောက်ပညာရေးနဲ့ကျွန်တော်ကပေါင်းစပ်ပြီးညှိနှိုင်းပြီးတော့လှုပ်ဆောင်အောင်ပါပေါ့နော်။ကျွန်တော်တို့ကအလုတ်ကန်ခွင်းလန်းတွေကျွန်တော်ကဘလို့ပေးနိုင်တယ်ဘလို့ဖန်တီးပေးနိုင်တယ်အဲ့ဒါအပေါ်မှာအလုတ်ကန်ခွင်းလန်းတွေကိုဝင်နိုင်တဲ့ဟလာဒီအဓိကတော့ scale ပေါ့နော်တက်မြောက်မှုဒီနောက်ပြီးတော့ဒီ educate ဖြစ်တာတွေအဲ့ဒါတွေကိုကျွန်တော်ပညာရေးဝန်ကြီးဌာနနဲ့ပေါင်းစပ်ပြီးတော့ကျွန်တော်လုပ်ငန်းဝင်တွေမှာတကယ်လိုအပ်နေတဲ့ဒီလုပ်ငန်းဒီကျွန်တော်တို့လူသားအရင်းမြစ်ပေါ့အဲ့ဟိုပါပေါ့လူသားအရင်းမြစ်ကိုကျွန်တော်တို့ကပညာရေးဝန်ကြီးဌာနနဲ့ပေါင်းစပ်ပြီးတော့ညှိနှိုင်းလှုပ်ဆောင်ပါပါဟုတ်အခြေသဖြင့်ဟိုတည်တန်းခံရဖို့အတွက်ကကျွန်တော်တို့ဒီသက်ဆိုင်ရာလုပ်ငန်းတွေရဲ့လုပ်ငန်းရှင်အစုအဖွဲ့တွေရဲ့သက်ဆိုင်ရာဟိုပညာရေးဝန်ကြီးဌာနရဲ့အောက်မှာရှိတဲ့ဒီအတတ်ပညာရှင်အသိပညာရှင်နောက်ဒီ soft skill နဲ့ hard skill အဲ့ဒီပညာရေးဝါပေါ့ဒီဟို skate walker တွေကိုကျွန်တော်တို့ဒီတင်နန်းတွေကိုချိတ်ဆက်ပြီးတော့ပံ့ပိုးကူညီပြီးတော့သွားမှာသာလေကျွန်တော်ရေးချင်ဟလာဒီလုပ်ငန်းလုပ်နိုင်အောင်အောင်မြင်ပါတယ်ဒါမှလည်းကျွန်တော်တို့ဒီဌာနဆိုင်ရာဒီဌာနဆိုင်ရာနဲ့ကျွန်တော်တို့ဒီပုဂ္ဂလိကကဏ္ဍနဲ့ပူးပေါင်းဒီဟာမိုနီဖြစ်စွာနဲ့ပူးပေါင်းဆောင်ရွက်နိုင်မှသာရေရှည်တည်တဲ့ခံမြင်နိုင်မှာဖြစ်ပါတယ်ဟုတ်ဘကုတိုင်းအတွင်းကနည်းပညာအထက်တန်းကျောင်းနှစ်ကျောင်းနဲ့စမ်းမှုလက်မှုသိပ္ပံကျောင်းတစ်ကျောင်းတို့မှာဒေတာကတောင်းဆိုတဲ့ကာလာတို့သင်တန်းအမျိုးအစား၁၈မျိုးကိုဖွင့်လှစ်တင်ကြားခဲ့ပါတယ်ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ပုဂ္ဂလိကဖွံ့ဖြိုးတိုးတက်ရေးကော်မတီကို2016ခုနှစ်အောက်တိုဘာ24ကဖွဲ့စည်းခဲ့ပြီးဒုသမရတိကဥက္ကဋ္ဌဖြစ်တာဝန်ယူခဲ့ပါတယ်အဆိုပါကော်မတီအနေနဲ့ပုဂ္ဂလိကကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်ရည်ရွယ်ပြီးနှီးနှောဖလှယ်ပွဲတွေကိုစီးပွားရေးကောင်းမွန်တဲ့မြို့ကြီးတွေမှာကျင်းပလျက်ရှိကဒီဇင်ဘာ22ရက်ကပြည်မြို့မှာပြုလုပ်ခဲ့ပါတယ်ကျွန်တော်ဝေဖုံးဆံပါခင်ဗျာ